အနာသိန်းစကောင်စီကိုတနိုင်ငံလုံးအတိုင်းအတာနဲ့ခုခံတော်လှန်ရေးတိုက်ပွဲစပြီလို့မင်းစစ်တပ်မှလာခုနှစ်ရက်နေမှာအမျိုးသားညီညွတ်ရေးအစိုးရ NUG ကကြေညာလိုက်ပြီးတဲ့နောက်မှာတိုက်ပွဲပေါ်ဆောင်မှုပုံစံတွေကဘယ်လိုဖြစ်လာမှာပါလဲတခါတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေနဲ့ပြည်သူလူထုကကူညီပေးနိုင်တဲ့အခြေအနေတွေပေါ်အန်ယူဂျီရဲ့ကာကွယ်ရေးဝ
ဟုတ်ကဲ့အဲ့တော့ဘီသူတွေကဒီလိုခုခံတွန်းလှန်တဲ့စစ်ကိုနော်ပထမဆုံးအနေနဲ့ပြောပြပါလားခင်ဗျာ အဲ့တော့ဘီသူတွေကတို့ခုခံတွန်းလှန်တဲ့စစ်ကိုကျွန်တော်တို့တို့ဟန်ရဲ့ညီညီပေါ့တပြိုင်တည်းမစင်နွဲကြဘူးဆိုလို့ရှိရင်တော့စစ်ကောင်စီရဲ့ဖိနှိပ်မှုတွေကပိုပြီးတော့ပြင်းထန်လာနေလာလိမ့်မယ်လေအထူးသဖြင့်ဒါဆရာတို့လည်းတီပီးကြပြီးသားပါပဲဒီရရလည်းနဲ့ဆွဲကင်ပြီးเนาะကျွန်တော်တို့လှုပ်ရှားနေကြတဲ့အထူးသဖြင့် ကျွန်တော်တို့စကိုင်းတိုင်းတွေကကျွန်တော်ကြီးပါလိမ့်ရှိမယ်အင်းဒီနယ်ရှိမယ်ကြာပြီးရှိမယ်တို့တွေမှာဆိုရဲစစ်စစ်ကိုကျွန်တော်တို့ကဂျီလူတွေဖိနှိပ်ခံနေရတဲ့အခြေအနေရောက်နေပြီနော်ဟုတ်ကဲ့အဲ့တော့ဒီအခြေအနေမှာဒါမျိုးသားညီညွတ်ရေးအစိုးရအနေနဲ့တော့ဒါလက်ပိုက်ကြည့်နေလို့မဖြစ်တော့ဘူးနော်ကျွန်တော်တို့ဒီလိုတိုင်းတာနဲ့ကျွန်တော်တို့အတူတကွဆောင်ရွက်နိုင်ခြင်းမရှိဘူးဆိုရင်လက
ာစစ်စပြီပေါ့ဗျာ။အဲ့တော့တနင်္ဂနွေလုံးတိုင်းတာနဲ့တာတပြိုင်နဲ့ခုကတိုက်ပွဲဝင်ကြဖို့ဆိုပြီးတော့ဒါမြို့သားညီရေးဆိုရကနှိုးစော်တိုက်တွန်းလိုက်တဲ့သဘောပါပဲ။ဟုတ်ကဲ့ဆိုတော့ဒီနှိုးစော်တိုက်တွန်းမှုအခုလို့စလိုက်ပြီဆိုတော့လေနော်မြို့ပြားတွေမှာရောဆရာတိုက်ပွဲတွေချက်ချင်းမြင်ရမှာလားတိုက်ပွဲတွေကဘယ်လိုပုံစံမျိုးနဲ့ဖော်ဆောင်မှာလဲဆိုတာကိုပြောပြပါဦးခင်ဗျ။ဟုတ်ကဲ့အဲ့တော့ဒီခုခံတွန်းလှန်တဲ့စစ်ပွဲကတော့ဒါတော်တော်မျိုးပါဖြစ်လာမှာပဲဗျာ။အဲ့တော့ဒီနေ့ဆိုရင်ကိုဒါတပြည်လုံးတိုင်းတာနဲ့ပြည်နယ်နဲ့တိုင်းအမြောက်များဒေသအမြောက်များမှာကျွန်တော်တို့ခုခံတွန်းလှန်တဲ့လှုပ်ရှားမှုတွေဆင်နွှဲခဲ့ကြတယ်ဆိုတာလေဒါဆရာတို့ဒါတည်ပြီးဖြစ်မှာပါ။ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့တိုက်ပွဲကလည်းပုံစံမျိုးမျိုးဖြစ်နိုင်တယ်ပေါ့ဗျာ။အဓိကကျွန်တော်တို့ကျော်ယူပြတာကတော့ဒါပြည်သူစင်မှာအပြူပါပဲလေ။အဲ့တော့ပြည်သူလူထုကိုယ်တိုင်ပူပေါင်းပါဝင်တဲ့ခုခံတွန်းလှန်ချက်ပေါ့ဗျာ။အဲ့တော့တိုက်ပွဲပုံစံမျိုးမျိုးမှာပြည်သူစင်မှာအပြူပါဖြစ်တဲ့အတွက်အဓိကကျော်ယူပြတာကတော့ဒါကျွန်တော်တို့ပျောက်ကြားလှုပ်ရှားမှုတွေဖြစ်လိမ့်မယ်။သို့သောတိုက်ပွဲကြီးကြီးဖြစ်နိုင်တဲ့ပေါ်ပေါက်နိုင်တဲ့ဒေသတွေလည်းဒါရှိလိမ့်မယ်လို့ကျွန်တော်တို့တလူပြောလို့ရပါတယ်။ဟုတ်ကဲ့ဆရာဒီပြည်သူ့စစ်မဟာဗျူဟာကိုပြောဆရာပြောသွားတယ်เนาะပြည်သူတွေပါဝင်ဖို့ကိုလည်းပြောသွားတော့ဆရာပြည်သူတွေကဘာတွေပြင်ဆင်ထားဖို့လိုမလဲဘယ်လိုပါဝင်ရမလဲဆိုတာလေးလည်းပြောပြပါအောင်ဆရာဟုတ်ကဲ့အဲ့တော့ဒီတော်လန်ရေးကတော့ဒါကျွန်တော်တို့တစ်လကြာမလားနှစ်လကြာမလားတစ်နှစ်ကြာမလားဘာမှမပြောနိုင်ဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့အနေနဲ့ကလည်းဒါဒီလမ်းကြောင်းကိုရွေးချယ်ရတယ်ဆိုတာကပြောမယ်ဆိုရင်ဒါစစ်ကောင်စီကတလူရွေးချယ်ဖို့တွန်းပို့လိုက်တယ်လို့ပဲကျွန်တော်တို့ပြောလို့ရတယ်လေကျွန်တော်တို့မြန်မာပြည်သူတွေဒီမိုကရေစီလိုလားတဲ့သူတွေအင်အားစုတွေအားလုံးကတစ်လျှောက်လုံးကျွန်တော်တို့ညီညာတဲ့နီလန်းပေါ်မှာပဲကြက်တီခဲ့ကြတာပဲအဲ့တော့ဒီကနေ့တော့ဒါကျွန်တော်တို့ညီညာတဲ့နီနဲ့ကျွန်တော်တို့ဆက်ပြီးတော့ဒီနီတစ်ခုတည်းနဲ့သွားလို့မရတော့ဘူးဆိုတဲ့အချိန်နေမှာပြည်သူတွေအနေနဲ့နော်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ကောဒီလက်နက်ကိုင်းအန်တူဖူကနဲ့ကျွန်တော်တို့နီလန်းကိုမဖြစ်မနေရောက်ရှိလာပြီဆိုတော့ဒါစစ်တခုကဖြစ်လာပြီဆိုရင်ဒါကျွန်တော်တို့အနည်းနဲ့များတော့ဒါကျွန်တော်တို့ဆင်းရဲဒုက္ခဒါတွေကတော့ကျွန်တော်တို့ကြုံရမှာပဲအဲ့တော့ပြည်သူတွေအနေနဲ့လည်းဒါကိုမျှော်လင့်ပြီးတော့နော်ကျွန်တော်တို့အဆိုးဆုံးအထီးကိုကျွန်တော်တို့မျှော်လင့်ပြီးတော့မှဒါမိမိကိုယ်ကိုကြံ့ခိုင်အောင်နော်စံဆွမ်းအောင်ပြည်သူတို့ချင်းလည်းပြင်ဖို့လိုတယ်ပြည်သူအားလုံးလည်းပြင်ဖို့လိုတယ်ပေါ့ဗျအဲ့တော့ဒီတော်လိုင်းရေးရတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်မတော်ကမဟာမိတ်တွေရောကပြည်သူလူထုရဲ့အားပေးပူညီမှုနဲ့အတူနော်ဒီအပြည့်အစုံပဲရတဲ့ဒီတော့ဒါကျွန်တော်တို့ရေးကုန်ရေးကဆက်လက်ပြီးတော့တွန်းနေသွားမယ်ဆိုတော့ဒါကျွန်တော်တို့အဓိကပြည်သူတွေကိုလည်းစီးပေးချင်ပါတယ်ဟုတ်
Okay, so today the Myanmar New Soya's agenda is that the national level, the people ကိုလိုကျွန်တော်တို့ပြည်သူတရားလုံးကအခုကတော့လာစိတ်ကိုဆင်းနေသွားတဲ့အချိန်တွေမှာတော့တနိုင်ငံလုံးအတွက်ပိုပြီးတော့ရေးကြီးလာပြီပေါ့ဗျာဒါကြောင့်ဒီနေ့မှာရေးဖို့အချိန်တွေကိုလည်းထုတ်ပြန်ကြေညာတယ်ဒါစစ်ကောင်စီလက်အောက်ကနော်ရုံးထားတာတွေကိုလည်းကျွန်တော်တို့ဒီရဲကန်တာမရှိအလုပ်ပေးရဖြစ်ကြေညာရတဲ့ဆောင်လေဒါကျွန်တော်တို့ ဆက်ဆံရလုံးနေသေးတဲ့ဝန်ထမ်းများအားလုံးလည်းသိသိချာချာစဉ်းစားအမယ်အချိန်ကိုရောက်ပြီပေါ့ဗျာအဲ့တော့ဒါကကျွန်တော်တို့ကနော်ရုံးမတက်ကြပါနဲ့လို့တိုက်တွန်းတာမဟုတ်တော့ဘူးရုံးမတက်ဖို့တားမြစ်တာဖြစ်တယ်ဆိုတာကိုတော့ကျွန်တော်တို့သိသိချာချာဒါကိုပြောချင်ပါတယ်ဒီနေ့ကြေညာလိုက်တာနဲ့ပတ်သက်လို့ဆရာဘယ်တိုင်းသားအဖွဲ့တွေနဲ့သဘောတူညီချက်ရရှိတာရှိပါလဲဆရာဟုတ်ကဲ့ကျွန်တော်တ
လည်းပြောပါလိမ့်မယ်အဲ့တော့အခုကျွန်တော်နားထောင်ကျွန်တော်နေတဲ့သတင်းပေါ့လေကျွန်တော်စီဆက်သွယ်ပေးဖို့လာတဲ့သတင်းမှာစိုးစိုးကပဲဒါကြားပြည်နယ်မှာဆိုရင်ကျွန်တော်တို့ DE ရဲ့ DNDF ရဲ့ဒါကျွန်တော်တို့ PDF ရဲ့သုံးဘက်နဲ့တွဲပြီးတော့တိုက်ပွဲဝင်နေတယ်အလားတူပဲကျွန်တော်တို့ကချင်နဲ့စကိုင်းအစပ်မှာလည်းကျွန်တော်တို့မဟာမိတ်တွေနဲ့ကျွန်တော်တို့ PDF တွေလက်တွဲပြီးလှုပ်ရှားနေတဲ့စတင်တွေဒါကျွန်တော်တို့ပြည်သူတွေလည်းကြားသိပြီးဖြစ်မှာပါဗျ။အဲဒီနေ့ဒီ NUG ရဲ့ကြညာချက်နဲ့ပတ်သက်လို့အာဏာသိမ်းစစ်ကောင်စီကလည်းချက်ချင်းတုံ့ပြန်တာကျွန်တော်တို့တွေ့ရတယ်။နေ့လယ်ပိုင်းမှာဆိုရင်ပဲဒီသူတို့ဘာပြောလဲဆိုတော့ဒီလိုကြညာတာပေါ့လေနော်။ဒီလရဲကျင်းပဖို့ရှိနေတဲ့ကုလသမဂ္ဂအထွေထွေညီလာခံနီးလို့ကြညာတာလေလိုက်မောကကြညာရုံသာဖြစ်တဲ့သာသဖြင့်ဒီလိုမျိုးပြောတာရှိတယ်။ဒါနဲ့ပတ်သက်လို့ရောဘာများပြောလို့ပါလဲဆရာ။ဒီလိုင်းဘောကကြီးညာတာဟုတ်မဟုတ်ဆိုတာတော့ဒါလက်တွေ့တိုက်ပွဲတွေကသက်သေပြနေပြီပေါ့ဗျာအဲ့တော့စစ်ကောင်စီကိုယ်တိုင်ဘယ်လောက်ပြားခန့်နေသလဲဘယ်လောက်မြက်ကလေးဆံများဖြစ်နေသလဲဆိုတာလည်းဒါတိုင်ပြရသိပါတယ်ဆိုတော့အခုလို့တိုက်ပွဲခေါ်တဲ့စပြီဆိုတော့ဒီစစ်ကောင်စီတပ်သားတွေရောဆရာဘာများပြောလို့ပါလဲခင်ဗျဟုတ်ကဲ့ဒီချိန်ကတော့ဒါပြည်သူနဲ့ပူပေါင်းဖို့ပြည်သူ့ကျင်းဝင်ခိုလုံဖို့အတွက်နောက်ဆုံးချိန်ရောက်နေပြီဆိုတာကိုတော့ကျွန်တော်အတည်ပြုခြင်းနဲ့ပေါ့ဗျာအဲ့တော့ဒီစစ်ကောင်စီလက်အောက်ခံလုပ်နေတဲ့ကျွန်တော်တို့တပ်မတော်သားတွေရဲတပ်ဖွဲ့ဝင်တွေအားလုံးဟာလည်းကျွန်တော်တို့ခုချိန်မှာတော့ခုအသိဉာဏ်ကိုအသုံးချရတော့မယ်အချိန်ဖြစ်တယ်ဒီချိန်မှာတကယ်ကိုကိုယ်တိုင်လည်းအသိဉာဏ်ရှိပြီးတော့မှအမှန်တရားဘက်ကယက်တီနိုင်တဲ့သူတွေဖြစ်နော်ပြီးပြီးကိုယ်ကိုဖော်ပြကြဖို့တော့ကျွန်တော်တို့တိုက်တွန်းလိုပါတယ်ဆက်အခုကြညာချက်ထွက်ပြီးနောက်ပိုင်းဒီဒေသအသီးသီးကဒီကာကွယ်အဖွဲ့စီဒေသကာကွယ်အဖွဲ့တွေပေါ့နော်ဒီပြောကြတာလည်းရှိတယ်ဆိုတော့တို့မှဒီလူငင်အားစိတ်တိုင်းအားတော့အပြည့်ပဲပေါ့ဆရာရဲ့ဒါပေမဲ့လက်နက်အင်အားအားနည်းတယ်လို့တို့ပြောကြပါတယ်ဆိုတော့ဟိုနေ့ကပဲကျွန်တော်ကြားလိုက်ရတယ် PDF ကလည်းဒီပြည်တွင်းမှာလက်နက်တွေထုတ်နေပြီလို့ပြောသွားတာကျွန်တော်တွေ့ရတယ်ဒါနဲ့ပတ်သက်လို့ရောဗာများပြောပြနိုင်မလဲဆရာဟုတ်ကဲ့ကျွန်တော်တို့လက်နက်အင်အားလည်းအတိုင်းတာတစ်ခုထီတော့ရပြီလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ဒီကျွန်တော်တို့ PDF ရဲ့ဘောအားလုံးကိုတက်ဆင်ပေးနိုင်ဖို့တော့အကန့်အသတ်တစ်ခုတော့ရှိသေးတယ်ပေါ့ဗျာအဲ့တော့သို့သောကျွန်တော်ရှေ့မှာပြောခဲ့တဲ့ပြည်သူ့စစ်မဟာဗျူဟာဆိုတဲ့အတိုင်းပြည်သူတွေကကိုယ့်ရဲ့ထူးရင်းကြံစမှုနဲ့ပဲရလက်နဲ့ကျွန်တော်တို့တိုက်ပွဲဝင်သွားကြမယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ဖြစ်နိုင်တဲ့အတိုင်းအတာတစ်ခုတည်းလည်းကျွန်တော်တို့စက်တိုက်လက်နဲ့တက်ဆင်မှုကိုဆောင်ရွက်နေပါတယ်ဆိုတာလည်းသိပေးကြပါတယ်ဟုတ်ကဲ့ဆရာအခုလိုပြည့်ပြည့်စုံစုံဖြစ်ကြပြီးတဲ့အတွက်ကာကွယ်ဝင်ညီအစ်ကိုကျွန်တော်မြန်မာနောင်ကကျေးဇူးအထူးပဲတင်ပါရနော်ကျွန်တော်မင်းမင်းပါ